တို့ဒီလူမှုပေနေမှာပြန်လည်နေတဲ့ရုပ်သံဖိုင်မှာဆိုလို့ရှိရင်ဒါနေကြဆောက်တတ်တာကိုတည်းကရုပ်ထားတဲ့ရိုက်ထားတဲ့ဗီဒီယိုပါတယ်အဲ့ဒီဗီဒီယိုဖိုင်ထဲမှာပါပါလေနော်ရဲမေတူနဲ့ကလေးငယ်တယောက်ပြောင်းဆုံးနေပါလေဆိုတာဟုတ်တယ်ဒါပေမဲ့အခုသတင်းမဲ့ပညာရေးဖြေထားတဲ့အထဲထဲမှာကြတော့နော်လှေမောက်ထားမှာပါဘူးအဲ့ဒီရဲမေတွေကလေးတွေပြောင်းဆုံးနေတာမပါဘူးရုပ်သံဖိုင်ထဲမှာတွေ့ရသလိုကလေးငယ်နှစ်ယောက်တေးအန်မူမူဖြစ်နေတာဟာရင်မပါဘူးဆိုတော့ခင်ဗျားတို့ပဲချိန်ချိန်ပြီးတော့ယုံကြပြောကြတော့ကဲနော်မပူတူတောင်းသူ့အပကျော်မင်းလင်ကိုမယောင်တော့နော်အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေပြင်ပြီးတော့ကြိုဆိုလိုက်ပါဆိုတော့ဒီနေ့ကလည်းကျွန်တော်သတင်းတင်ဆက်တာနင်းတော့ကြတော့ပါဘောနော်ဒါမှလည်းကျွန်တော်ရဲ့ video တွေကိုသတင်းတွေကိုမင်းသားသိရှိနိုင်အောင်လို့ကြိုစားယူမှပြင်ပြီးတင်ဆက်ပေးတာဖြစ်ပါဆိုတော့ဒီနေ့ရဲ့သတင်းကပထမဆုံးသတင်းကတော့ဝမ်မုံမြို့နယ်မှာရှိတဲ့စက်ကောင်စီလက်အောက်ခံ Lefan Nature Shop တက်စခန်းကို KNA ကတိတ်ပိုက်ပြီးယနေ့တနေ့ထဲနဲ့ KNA စစ်ကစစ်တပ်စခန်းသုံးခုကိုစက်တက်တက်ခတ်တိတ်ပိုက်လိုက်တယ်လို့သိရတယ်ဒီကသတင်းကောင်းတော့ကျွန်တော်တရက်ထဲနဲ့တော့ခုလုံးကိုတင်ပတ်နေဆိုတော့နေတော့ဘုံတော့ဆိုတော့အဲ့ဒီထဲမှာကကျွန်တော်တို့ကချင်ပြည်နေကလွမြုပ်ခါနေဖြစ်နေเนาะစစ်တပ်ကင်းစင်တဲ့နေပြည်ဖြစ်ခါနေနေเนาะဝမ်မုံမြို့နေနဲ့ပြည်တည်ပြည်ရင်မင်းဂျနာမြို့နေအဲ့ဒီမြို့၃မြို့ဝမ်မုံမြို့နေပေါ့เนาะအဲ့ဒီနာပဲနေကြံတော့တယ်ပေါ့เนาะကချင်ပြည်နေမှာဆိုလို့ရှိရင်တို့လေးကိုစကန်တို့ကိုတင်ပတ်နေတာတွေ့ရပါတယ်အများကြီးတင်ပတ်နေတာတွေ့ရပါတယ်ဆိုတော့အဲ့တော့မှာနောက်တစ်ရက်တစ်ခုကတော့မိုးလမြန်နဲ့အတန်ဖြူရက်စက်လန်းမှာစစ်သားစီဦးလိုက်ပါလာတဲ့ဟက်ချက်ကားကိုပြစ်ခတ်တက်ခတ်မှုမှာအရာခံဝူတင်ဝမ်းတိတ်ဆောင်ပြီးလက်နဲ့တလက်တင်းရှိရရှိလို့သိရှိရပါတယ်ဒီကနားလေတရင်ကောင်းရှိပါတယ်ဘာလို့လဲဆိုတော့စစ်ခွေးတွေမတာပေါ်တော့တော့ကျွန်တော်တို့တရင်ကောင်းပါတော့ခွေးတွေတိတ်ကောင်းကြောက်တော့ပါတော့ဆိုတော့ဒီနေ့နောက်ဆုံးတရင်ကတော့စစ်မှုထမ်းဥပဒေကြောင့်အတင်းအကျပ်စစ်ထဲဝင်ရတဲ့လူငယ်များစစ်သားနယ်ရေးများ CDM ဘလူပါကစစ်သွေးကြရန် AUG ကဝန်ကြီးဝန်ကြီးဌာနကဖက်ခုတ်ပါတယ်တဲ့ဒီဆိုတော့ဒီဟာနဲ့ပတ်သက်ပြီးစစ်မှုထမ်းဖို့အတင်းအကျပ်ဖမ်းခံရတဲ့လူတွေနော်အဲ့မှာပြီးရင်ဤထက်ထိခိုးဆောင်ခံရတဲ့လူတွေနော်လူငယ်တွေဆိုတော့အဲ့မှာ CDM ဝန်ကြီးနေဆိုလို့ရှိရင် AUG ကဝန်ကြီးဝန်ကြီးဌာနကလည်းဖက်ခုတ်တဲ့အကြောင်းကိုပြပြီးဖော်ပြခေတိမီယာဖော်ပြထားတဲ့ဟောဒီ meeting ဒီဆက်ပေးတာဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့တင်ကတော့ထိုင်းနိုင်ငံမဲဆောက်မြို့ကຫນွေဥတမန်ဒေါ်လန်ရစ်ထောက်ဖို့ရုံငန်းကိုထိုင်းအာဏာပိုင်တွေကဝင်ရောက်ဖျက်သိမ်းခိုင်းပြီးတရားဝင်လက်မှတ်နဲ့နေထိုင်တဲ့ထောက်ဖို့တာဝန်ခံမြန်မာတပုကိုထိုင်းတာဝန်ရှိတဲ့သူက6000နဲ့ပါကန်ခဲ့တယ်လို့ຫນွေဥတမန်ထောက်ဖို့ပြန်ကြားရေး CDM ကြောက်စီရຫນွေဥနိုင်ဘကိုးကရန်ကုန်ခေတ္တကိုပြောပါတယ်ဇွန်လ10ရက်နေ့ဖြစ်တဲ့မနေ့ကပဲအော်ဒီကောင်ကန်တာလေနော်ဒီကောင်ကန်ထိုင်းနိုင်ငံမဲဆောက်မြို့မှာရှိတဲ့ຫນွေဥတမန်ရုံငန်းကိုအကြက်ဘက်စစ်ကောင်းဆောင်မင်းအောင်လိုက်ရဲ့တိုင်ကြားမှုနဲ့ထိုင်းအာဏာပိုင်တွေကလာရောက်ဖျက်သိမ်းခိုင်းနေဆိုပါတယ်အဲ့ဒီမှာရုံငန်းဖျက်သိမ်းပေးနေတဲ့အချိန်ထောက်ပို့တာဝန်ခံကိုထိုင်းအာဏာပိုင်တွေကအကြောင်းပြချက်မရှိဘဲ6000နဲ့ပါကန်ခဲ့ပြီးဒေါ်စန်းစုကြည်နဲ့နိုင်ငံတော်သမ္မတဦးဝင်းမြင့်ရဲ့တပ်ပုံဘေးကိုပါတင်စီသွားတယ်လို့သိရပါတယ်ဒါအပြင်ထိုင်းအာဏာပိုင်တွေကသူတို့6000နဲ့ကန်ခဲ့တဲ့ဗီဒီယိုမှတ်တမ်းရိုက်ကူးထားရဖုန်းကိုပါတင်စီသွားပြီးတော့တပ်ပုံဗီဒီယိုတွေကိုဖျက်သိမ်းသွားတဲ့အပြင်ဖုန်းကိုပါအမိုက်ပုံးနဲ့လွှင့်ပစ်သွားတယ်လို့သိရပါတယ်ဒီလိုဖြစ်ရကြောင်းထိုင်းနိုင်ငံမှာရှိနေကြတဲ့အခြားသောထောက်ပို့အဖွဲ့တွေအနေနဲ့လည်းအချင်းချင်းစီလုံးဝန်းရံပြီးအခုလိုမြန်မာပြည်သူတို့ကိုအကြောင်းမဲ့ချက်တော့နဲ့ကန်အနိုင်ကျင့်နေထိုင်းအာဏာပိုင်တွေကိုတီတီရောက်ရောက်ရဲယူပေးဖို့တက်ညီလက်ညီလှုပ်ဆောင်ပေးစေခြင်းနဲ့အပြင်မင်းအွန်လိုင်းနဲ့အပေါင်းပါတွေကိုလည်းပြောချင်တာကအေးအမိုင်ဝင်လာအမတွေ့လားတွေ့လားဟမ်အဲဒီရုံကန်ကိုပဲဖျက်သိမ်းခိုင်းလို့ရမယ်ရင်ထဲကတော်လိုင်းရဲ့စိတ်တက်ကိုလုံးဝဖျက်ဆီးလို့မရဘူးအဆုံးထိရှောက်မယ်ဆိုတာကိုသိစေခြင်းနဲ့လို့လေຫນွေອຸດຕະມັນທັບປູ່ປ່ຽນຈ້າຍ CDM ຈောက်ສຽຫນွေອຸໄນບະກູກະຍັງກົງຄິດຕິກໍປ ્યો ຖ້າວ່າໄດ້ຄະແມ່ນຕົກປ ્યો ລຸບໍ່ຢາກຮູ້ສະພະນະຄຸນແມ່ນຢາກໍອັນນີ້ວິດີໂອຄັນທີ່ມາດີອະມະດຽວກໍປ ્યો ດາລະຕະໂມຈ້າລະເນາະຊິມາຕັ້ງແນ່ຢູ່ປ ્યો ມາຢາອັນຄະອະມະດາກາຍງແດລະຢູ່ດີໃຫ້ແດຄັນດີມາຍຫນွေແດຄັນຢູ່ລະພະນະຊິບິມາຕັດຈາບານະເນາະທະມະທະມະກາຍງທະມະໂນກາຍງຖ້າຖາລະເລດາທະມະໂນກາຍງເລမတိတိလိုက်ကြအောင်မလူဝဲတဲ့ခါမှာဖက်နဲ့တည်းစီပြီးတက်လာကြအတိကြပါအောင်နမင်တရေကြာနော်ဟုတ်ပါတော့ဆံမရတော့ဒိုင်းဒီလူဒိုင်းဒီကောကွာမပဲလိုက်ဒီကောင်ကအဲ့ဒီခြေထုံးနဲ့ကန်ရဲ့ကောင်နော်အလိုက်ရှာလဲရှာလဲရှာလဲနော်သူမြန်နိုင်ငံမှာနေရတယ်ခွင့်ကြည့်မလို့လိုက်ကြည့်မဖစ်ကြည့်မကြည့်မလို့လားခင်ဗျာကြည့်မှာကြည့်မှာအာကြည့်ကြည့်မှာလုံလုံဝိုင်းလုံဝိုင်းကြည့်ကြည့်ကြည့်မှာကြည့်မှာလုံဝိုင်းလုံဝိုင်းကြည့်မှာแล้วมันคืออะไรอ่ะฉะฉะนังเลยฉะนังကြည့်မှာมันคืออะไรอ่ะฉะนังฉะนังโคษาเลสิชောင်းเนี่ยหลุดท่าได้ฉะนังကြည့်ကြည့်လို့ล่ะကြည့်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 ဟိုနေ့ဖြစ်ပေးမယ်เนาะစစ်ပေးချောင်းเนี่ยหลุดท่าได้ฉะนังသိล่ะတလယ်လေးฉะนังလीသိล่ะมันอะ
ฉันหนาวเนาะสิช่างหนึ่งหนูทาเลยฉันหนาวจริงๆเลยเจ็บเที่ยวพูดไปไหมเนาะน้าเลยไม่เข็ดโอเคสรุปดีอาการเราท่านนายงามพี่เบียเข็ดพี่เบียจะคู่เนาะว่าเราเลยสรุปเช่นดีอาการอันที่ก็อามาดีกว่าตัวลีกอลิซาเสียก่อนเนาะคุณน่ะชีโร่เนี่ยลองไปชีโร่เนี่ยบากันเลยเนาะไอ้ที่มาအမျိုးသားတယောက်ခြေတော်တက်ပါကန်တယ်အဲ့ဒါအဲ့ဒီထဲမှာကြောရွက်ချင်းမရှိပဲနဲ့ရေးရေးတော့ပြောတယ်ပြောရတယ်နော်ဒီအရကခြေတော်ဘာကြီးအဲ့လိုမျိုးမိတို့ကြည့်ချင်းကြည့်ကြည့်လို့ရတယ်မျိုးမျိုးသူတို့စစ်တောင်းလို့မဟုတ်မရှိဘူးနော်သူပြောတဲ့စကားနားထောင်နေဆိုလို့ရှိရင်တောင်းလို့မဟုတ်လုံးဝမရှိဘူးနော်သူမြန်နိုင်ငံမှာနေတယ်ဆိုပေမဲ့အမှန်တရားကိုလောက်တဲ့အတွက်အမှန်တရားအတွက်လောက်တဲ့အတွက်မိတို့အခါမှာစစ်တဲ့လေးချက်မှမဟုတ်မိတို့တို့ကိုအဲ့လိုမျိုးမျိုးလောက်နေပေမဲ့လေကျွန်တော်တို့ကစစ်တဲ့တော်ရင်ရဲ့အတွက်စစ်တဲ့ကြက်မလို့လည်းမဟုတ်ဘူးเนาะတက်နံနေဖက်ကဖက်ဖက်ကနဲ့ကျွန်တော်တို့တော်လိုက်တာလောင်းဝတနက်ဝတ်ဆန်တပြောင်းမှရှိခရက်ကလေးကလေးကနဲ့ကျွန်တော်တို့ဒီတော်လိုင်းကိုလော့ခဲ့တာဒါပေမဲ့အခုကတော့ကျွန်တော်တို့ကမျိုးမျိုးနဲ့လော့နေပေမဲ့မင်းအောင်လန်စကားကိုရောင်းမှလော့နေပေမဲ့လည်းကျွန်တော်တို့ကစစ်တဲ့ကြက်ပြီးမှနားမှာလည်းမဟုတ်ဘူးเนาะအဲ့ကဲတော့ဒီနားထောင်ကြည့်အောင်မပူတူလာပါနားခါကလေးနားခါကကိုဖြစ်စင်နေပတ်သက်လို့ကလေးမဲ့ပြန်ရရေးအဖွဲကဘလို့ပြန်လဲသေးကြတာလဲဆိုတာဖတ်ပြပေးပါမယ်။လို့ပါ။တော်ကြောင့်တစ်ဖက်ဝင်များနဲ့မိသားစုဝင်များအားလုံးကိုတဲ့ကန်းတိုးရင်ရင်ပေါ်သို့တက်ရောက်ရန်အတွက်တတ်မှတ်အရေးအတွက်တိုင်းဆက်လီများဖြင့်အထက်ကြသေးဆောင်ပေးနေစဉ်တဲ့။ဇာတိဥတုဆိုးဝါသောကြောင့်ကန်းမှာထွက်ခွာရန်မသင့်တော်သေးတဲ့အချိန်။ဇာတိဥတုဆိုးဝါသောကြောင့်ကန်းမှာထွက်ခွာရန်မသင့်တော်သေးသည့်အချိန်တွင်အဆိုပါဆက်လီသည်တဲ့ကန်းမှာခွင့်ပြုချက်မရဘဲကန်းတိုးရင်ရင်သို့ချင့်ကပ်ရန်ကြိုးစားခဲ့တယ်။တို့တော့ကွန်ပျူတာလေအဲ့ဒီကပ်ဖို့ကိုကွန်ပျူတာလေတောင်းရအောင်ဟုတ်သူတို့ထုတ်ပြန်တာမဆိုးဘူးเนาะမဆိုးဘူးကိုပါဆက်လေဒီတိုင်းလေပြင်ထန်မှုကြောင့်ကန်းထိုးရင်အနည်းတို့ကပ်ရွေမရဖြစ်နေတဲ့အချိန်ဟမ်ထို့တော့အဆိုပါဆက်လေဒီတိုင်းလေပြင်ထန်မှုကြောင့်ကန်းထိုးရင်အနည်းတို့ကပ်မရဖြစ်နေတဲ့အချိန်ဟမ်အန်ဒီရများတဲ့အတွက်ကြောင့်ကန်းတို့ပြန်ရင်အန်ဒီရများတဲ့အတွက်ကြောင့်ကန်းတို့ပြန်သွားရင်ပြောတော်လေအဆိုပါဆက်လေသည်လှိုင်းတန်လေတန်များကြောင့်မကြားရဖြစ်နေသဖြင့်ကန်းထိုးရင်များလက်နှက်ငယ်နှစ်ချက်ပြစ်ဖောက်၍တနက်နှစ်ချက်ပြစ်ခဲ့တယ်ဆိုတာဟုတ်တယ်မှန်တယ်နော်ဒီဟာတော့ထောက်ပြန်ကန်းထိုးရင်မှာတနက်နှစ်ချက်လက်နှက်ငယ်နှစ်ချက်ပြစ်ဖောက်၍ကန်းတို့ပြန်ရင်သတိပေးပြောကြခဲ့တယ်လားဖြစ်တယ်တဲ့ဆိုတော့ဒါတူလူကစိုးဝါနေတယ်နော်ဒီလေကကန်းထိုးရင်ကိုကက်လို့မရဘူးမရလို့မင်းတို့အန်ဒီရများတယ်ကန်းကိုပြန်သွားဖို့ဆိုအမိန်ပေးတယ်အမိန်ပေးပေမဲ့လှိုင်းနေလေတဲ့ကြောင့်ဒီတိုင်းတန်လေတန်နေကြောင့်အတန်မကြားလို့တဲ့တနက်လက်နက်ငယ်နှစ်ချက်ပြက်ပေါက်ပြီးသတိပေးခဲ့ခြင်းသာဖြစ်ပါတယ်ဟမ်เนาะအန်ဒရီမြက်လို့သူတို့ကိုဆုတ်ခမ်းလိုက်တယ်ဆုတ်ခမ်းတော့သူတို့အသက်တောင်းရွတ်တော့မတွေ့ရဘူးเนาะအဲ့လူတောင်းရွတ်တော့မတွေ့ရတော့ဒီထက်မှသူချုပ်ပြန်တဲ့ထက်မှအဲ့ဒီစာကိုလုံးဝမပါဘူးเนาะအဲเนาะဘယ်လိုဖြစ်ပြလဲလုံးချိန်လာပေးတယ်လုံးတို့တစ်ဖွဲ့ဝင်များအားလုံးနဲ့မိသားစုဝင်များအားလုံးကန်းထိုးရရင်ပေါ်တို့အလုံးကြုံပေးခြင်းစွာလုံးကျုံရဲ့တဖက်ဝင်တွေကမိသားစုတွေအကုန်လုံးကိုကန်းထိုးရင်ရင်တို့လုံးကျုံဘေးကင်းစွာတင်ဆောင်ပြီးတော့စစ်တွေလူတို့ပွားရောက်လျက်ရှိကြောင်းတင်ပြရရှိပါတယ်။ဩဒီဟာကအကုန်လုံးကိုကေစီလဲလိုက်ပြီးလုံးချုံဘေးကင်းစွာတဲ့နော်အဲ့ဒီကမလုံးချုံလို့ဘေးကင်းစွာတဲ့မလုံးချုံတိတ်သွားတဲ့တောင်းရုပ်ပြုတ်မပြောင်းနေတယ်မတွေ့ရတော့ဘူးလို့အဲ့ဒီဗီဒီယိုဖန်ထင်းမှာပြောနေတယ်အော်ဘာလို့လုံးချုံဘေးကင်းစွာအဲ့လိုပြင်ပေးငင်းတာလိမ့်တာနော်ယောမေးလိမ့်တယ်အဲ့လိုလိမ့်တယ်ဆိုတော့ဟုတ်ပြီအခုတို့ထုတ်ပြန်တဲ့နော်တို့ကြိုးရတဲ့ဘဝဝင်အားလုံးမိသားစုဝင်အားလုံးကန်းထိုးရင်ရင်တို့လုံးကျုံဘေးကင်းစွာဆိုတဲ့အထဲထဲမှာထုတ်ပြန်တယ်လို့ပဲလုံးကျုံရတဲ့ဘဝဝင်အားလုံးပါပါစေမိသားစုဝင်တွေအားလုံးပါပါစေလို့ပဲကျွန်မတို့ဆုတောင်းပါတယ်မျှော်လင့်ပါတယ်เนาะဒီကန်းထိုးရင်ရင်ကနေပြီးတော့ဆက်လေကိုလက်နက်ငယ်နှစ်ချက်ပြက်ပေါက်ခဲ့တယ်ဆိုတာဟုတ်တယ်မှန်တယ်ဝန်ခံသွားတယ်เนาะဆိုတော့ဗာထုတ်ပြန်လဲဆိုတော့เนาะသတိပေးတာပါတဲ့ဒါပေမဲ့မထုတ်ပြန်ဘဲနဲ့ထိန်ချန်ထားတဲ့အချက်ကအဲ့ဒီလိုမျိုးလက်နက်ငယ်နှစ်ချက်ပြက်ပေါက်ပြီးတော့တနက်နှစ်ချက်ပြက်ပေါက်ပြီးတော့သတိပေးမှုကြောင့်နော်ဒီကတ်ထိုးရင်ကိုကတ်မရတဲ့ဆက်လီကကန်းကိုပြန်သွားတဲ့အချိန်မှာလမ်းမှာလှိုင်းကြီးလို့လှေမောက်တဲ့အကြောင်းကိုထဲမပြောသွားဘူး။အဲ့ဒါလေးဒီချိန်မှာလိန်သွားတာနော်။ကျွန်တော်မေ့ချင်အဲ့ဒီချိန်မှာလိန်သွားတာနော်။လို့ရှိရင်ကျွန်တော်တို့ဒီလူမှုပရန်နေမှာပြန်လည်နေတဲ့ရုပ်သံဖိုင်မှာဆိုလို့ရှိရင်ဒါနေကြားဆောင်တတ်တာကိုတည်းကရုပ်ထားတဲ့ရိုက်ထားတဲ့ဗီဒီယိုပိုင်းအဲ့ဒီဗီဒီယိုပိုင်းထဲမှာဖားပါလေ။နော်ရဲမေတူးနဲ့ကလေးငယ်တယောက်ပြောင်းဆုံးနေပါလေဆိုတာ။ဒါပေမဲ့အခုသတင်းမဲ့ပြန်ကြားရေးဖြေထားတဲ့အထဲထဲမှာကြတော့နော်လေမောက်ထားမှာပါဘူးအဲ့ဒီရဲမေတွေကလေးတွေပျောက်ဆုံးနေတာမပါဘူးရုံတန်ဖိုင်ထဲမှာတွေ့ရတယ်လို့ကလေးငယ်နှစ်ယောက်တိတ်အံ့မူးမူးဖြစ်နေတာဟာမပါဘူးဆိုတော့ခင်ဗျားတို့ပဲချိန်ချိန်ပြီးတော့ယုံကြပြောကြတော့ကဲနော်မပူတူတောင်းသူ့အပကျော်မင်းလင်းကိုမယောင်တော့ဘူးနော်အဲ့မှာတကယ်ဟုတ်တယ်နော်ဟိုမပူတူပြောတယ်ပဲအဲ့ဒီချိန်မှာအဲ့ဒီကလေးငယ်တွေဝတ်အံ့နေတဲ့ကလေးငယ်နှစ်ယောက်ရဲ့တည်လားရှင်လားဆိုတာကိုလည်းမဖော်ပြဘူးပြီးရင်ရဲမေတစ်ယောက်နဲ့ကလေးနှစ်ဦး
ပျော့ဆုံးနေတယ်ဆိုတဲ့ဟာကိုလည်းအာလေသိမ့်မော့တယ်ဆိုတဲ့ဟာကိုလည်းမဖော်ပြောအဲ့လိုထစ်ကြုံငေးလုံးတွေကမင်းအောင်လည်းတွေနေနေတာเนาะစစ်ကောင်စီကမင်းတို့မျိုးမျိုးအာတရင်ကိုဖောင်းချီမိမဲ့လေတရင်စာစင်းနေဖို့ဘလို့ပဲအာဖောင်းဖောင်းเนาะအခုဆိုလို့ရှိရင်ဗီဒီယိုဖန်နဲ့တကောထွက်ပေါ်လာအဲ့ဒီတည်းမှာဘူပြီးတော့ကျွန်တော်တို့သိရှိရမှာကဗီဒီယိုဖန်ထွက်ပေါ်လာတဲ့ဟာတောင်မှအာပြပင်းဟောပြပင်းကြီးနေအောင်လေเนาะအာငင်းနေသေးတယ်အဲ့မှာကြည့်လိုက်နောက်ဗီဒီယိုဖန်နဲ့တကောသူ့ရဲ့ရေးပေါ်တွေကသူ့ရဲ့ရေးပေါ်တွေကဗီဒီယိုဖန်နဲ့တကောဒီလိုမျိုးဖြစ်ပါတယ်ဆိုတော့ပြောတာကိုလောင်းအောင်မထည့်ထားပေးနဲ့အခုဆိုလို့ရှိရင်အာလောင်းချောင်းဘေးကင်းဆိုတာစစ်တေမျိုးကိုပြင်ပြီးရောက်လာပြီးတော့တရင်ကြံသိရပါတယ်တော့အဲ့လိုပဲအာတရင်ထုတ်ပြန်ဆိုတော့ဒီကစက်ကောင်စီရဲ့အတွက်အာဘယ်လိုထိတရင်ဖောင်းနေလဲဆိုတော့တော့ကျွန်တော်တို့ကြံသိအမြင်နေရတယ်အာမပူတူတောင်မရောင်းလို့ဖြစ်နေတာပေါ့နော်ဆိုတော့ဒီနေ့ရဲ့ video တွေကလည်းဒီလိုတွေပဲဆောင်းတော့ပေါ့နော်ကျွန်တော်ရဲ့ video တွေကိုအဆောင်ထိကြည့်ပေးကြရပြီပေါ့အားလုံးကိုကြိုတင်ပါတယ်